ပြီးခဲ့တဲ့တနင်္လာနေ့ဇန်နဝါရီလ9ရက်နေ့ကအိန္ဒိယလေချောင်းလိုင်းကလေယာဉ်တစ်စီးဟာခီးသည်55ဦးကိုမေ့ကြံခဲ့ပြီးပြန်တန်းထွက်ခွာသွားခဲ့ပါတယ်။အဲ့ဒီမနေ့ခင်းမှာခီးသည်55ယောက်ဟာလေယာဉ်စီကိုသွားဖို့တဲယူဝေးဘတ်စ်ကားစီလာနေချိန်မှာပဲလေယာဉ်ဟာပြန်တန်းထွက်ခွာသွားခဲ့တာဖြစ်ပါတယ်။ဒီဖြစ်ပျက်ဟာဘတ်ဂျက်လေချောင်းလိုင်း GoFast ကအိန္ဒိယမှာပြန်တန်းတဲ့လေယာဉ်ပေါ်မှာဖြစ်ခဲ့တာပါ။ဘင်္ဂလူးရူလေစိတ်ကနေလေရင်ဟာမြို့တော်ဒေးလီကိုဥတီထွက်ခွာလာစဉ်အဲ့ဒီခီးသည်တွေကိုမေ့ကြံထားခဲ့တာပါအရင်ကဂိုအဲလိုလူတီများတဲ့လေချောင်းလိုင်းဟာအိန္ဒိယတောင်ပိုင်းကာနတာကာပြည်နယ်ရှိကတ္တယာလန်ပေါ်မှာတောင်တင်နေတဲ့ခီးသည်55ဦးကိုထောက်ပံ့ပို့ဆောင်ရေးနဲ့အစီအစဉ်တွေကိုပြန်လည်လှုပ်ဆောင်ပေးခဲ့ပါတယ်ခီးသည်တွေအနေနဲ့လည်းသူတို့ဟာခီးဆောင်အိတ်တွေကိုပုံမှန်အတိုင်းစစ်ဆေးပြီးတာနဲ့ဘော်ဒါပတ်များကင်ဆောင်ထားခဲ့ပေမဲ့လိုယာခီးကိုရောက်ရမယ်အစားတောင်းတင်နေခဲ့ရတာကိုစိတ်ပြက်မိတယ်လို့ခီးတဲ့တူရဲ့ပြောကြားချက်အရသိရပါတယ်။ GoFast လေချောင်းလိုင်းဟာဒေါသထွက်နေတဲ့ခီးတဲ့တွေကိုအဖြေတစ်ခုနဲ့ရောကျင်းငွေအတွက်အဆင်မပြေမှုတွေအတွက် Twitter မှာတောင်းပန်ခဲ့တာပါ။ခီးတဲ့တွေကတော့လေချောင်းလိုင်းရဲ့ပေါ်ဆောင်မှုကိုအမြန်ဖြေရှင်းပေးဖို့မျှော်လင့်ချက်နဲ့ Federal လေချောင်းဝင်ကြီးနဲ့အိန္ဒိယရဲ့ဝင်ကြီးချုပ်ယုံတို့ကိုလည်းတက်လုတ်ထားကြတာပါ။ဘတ်စကားပေါ်တောင်တင်နေတဲ့ခီးသည်55ဦးအနက်2ဦးကိုတော့သူတို့လေရင်ခီးစဉ်အတွက်ကုန်ကြစိတ်ကိုပြန်အပ်ပေးခဲ့ကြောင်း ANI သတင်းဌာနရဲ့နောက်ဆက်တွဲစုံစမ်းစစ်ဆေးမှုမှာတွေ့ရှိခဲ့တယ်လို့ဆိုပါရယ်။ကျန်တဲ့ခီးသည်53ဦးကိုတော့သူတို့လိုရာခီးကိုသွာလာနိုင်မှုတခြားလေကြောင်းလိုင်းတွေနဲ့ပြောင်းရွှေ့ပေးခဲ့တယ်လို့သိရပါရယ်။